တိုင်းပြည်မှာကအခုတွေ့ကြုံနေရတဲ့အခြေအနေကသာသနာထဲမှာလည်းတော့သာသနာထဲမှာတိုင်းပြည်သားတွေလူတန်းနဲ့ဆွန့်တင်ကန်ကြောင်းဆေးကိုမိခိုးပြီးတော့မှဒါတိုင်းပြည်ရဲ့တယံဇာတတယံဇာတကနေတိုင်းပြည်ရဲ့အကျိုးစီးပွားကိုစောင့်ရှောက်မယ်ဆိုပြီးတော့တိုင်းပြည်ကိုစောင့်ရှောက်မယ်ဆိုရင်လက်နက်ကင်ဖွဲ့စည်းထဲမှာပါဝင်လာကြတဲ့သူတွေပေါ့ဒါတို့လက်နက်ကင်ဖွဲ့စည်းဟာသူတို့ကိုယ်ပိုင်ငွေကြီးနဲ့ထူထောင်ထားသလိုလုပ်နေတဲ့အခြေအနေတွေကိုဒါအခုတိုင်းပြည်ဘန္တာကိုအခုလို့ထပ်ခိုးပြီးတော့မှအဲ့တော့လူဒန်းနေတာကိုတော့ဒါတွေဟာသုံးဆောင်ခံစားကောင်းတယ်ဆိုပြီးတော့ဝီနီဘက်ကနေအဲ့တော့တော့ပြောတောင်ပြောကြွချီရောတွေပေါ့နော်ဒီလိုပုံစံတွေကိုပြောပြကျင်တာအဲ့တော့မြတ်စွာဘုရားရှင်လက်ကရှေ့ရဆရာကြီးကဆိုခဲ့တာတွေရှိတယ်အဲ့ဒါဘာလဲဆိုတော့ထေရပရိဘောကပြိဘောကဆိုတာကတော့ဒါကတော့ဇဝဲကလထိုင်ကိုပြောတာမဟုတ်ပါဘူးပရိဘောကဆိုတာအသုံးဆောင်ပေါ့နော်သုံးဆောင်ခံစားတဲ့အရာကိုပြောတာပါအဲ့တော့ထေရပရိဘောကဆိုတာခိုးပြီးသုံးတယ်လို့ပြောတာတခိုးတို့ရဲ့သုံးဆောင်ခံစားနည်းမျိုးလို့ပြောတာနော်အဲ့ဒါဒါထေရပရိဘောကလို့ပြောတယ်နောက်တစ်ခါအိနာပရိဘောကအကျွေးတင်တဲ့သုံးဆောင်ခံစားနည်းမျိုးလို့ပြောတယ်နောက်တစ်ချက်ကဘာဖြစ်လဲဆိုဒါဟိစပရိဘောကမိဘရဲ့ပစ္စည်းဥစ္စာကိုပေါ့သာသမီကသုံးတယ်ဒါဘာမှပြဿနာမရှိဘူးဒီလိုမျိုးပြောတာပေါ့သာသနာထဲမှာနောက်တစ်ခါကျတော့သာမီပရိဘောကလို့ပါသာမီဆိုပိုင်ရှင်တို့ရဲ့သုံးဆောင်ခံစားနည်းမျိုးအဲ့ပိုင်ရှင်တို့ရဲ့သုံးဆောင်ခံစားနည်းမျိုးဆိုတာကိုရှာပေထားတဲ့စီးပွားဥစ္စာကိုဓမ္မရလက်ထပေါ့ကိုယ်တိုင်လည်းကိုယ်ကလည်းချမ်းသာဒုက္ခရောက်အောင်လုပ်တယ်သူဖက်သားကိုလည်းဆင်းရဲဒုက္ခရောက်အောင်မလုပ်ဘူးကိုကျိုးစည်းဝါဖြစ်ပြီးရောသူများမလို့နေဆိုတဲ့စိတ်ထားမျိုးနဲ့မလုပ်ဘဲနဲ့ဓမ္မရလက်ထပေါ့နော်တန်တန်ချင်းစင်စင်ကြဲကြဲနဲ့မိမိကျိုးရောလောကကျိုးရောဖြစ်အောင်ခြာပွေပြီးတော့ရလာတဲ့အရာကိုပိုင်ပိုင်နိုင်နိုင်သုံးဆောင်ခံစားတဲ့ပိုင်ရှင်တို့ရဲ့သုံးဆောင်ခံစားနည်းမျိုးဆိုပြီးတော့ယန်းနေကိုပြောပါတယ်အဲ့တော့ထေရပရိဘောကဆိုတော့ခိုးသုံးတယ်ဆိုတာကို့မှာသီလမရှိဘဲနဲ့ရှိကြအောင်ဆောင်တာပေါ့ပညာမရှိဘဲနဲ့ရှိကြအောင်ဆောင်တာပေါ့မေတ္တာမရှိဘဲနဲ့ရှိကြအောင်ဆောင်တာပေါ့အဲ့တော့သီလသမာဓိပညာသိက္ခာသုံးပါကိုယ်မှာတကယ်ကျင့်သုံးတာမရှိဘူးဆိုကြပါစို့တကဘာလုံးမှာမြတ်တတာမေတ္တာပို့ရယ်ပေါ့အနန္တစက်ကြော်လာမေတ္တာပို့ရယ်ပေါ့ဒါမဲ့ကိုယ့်ရင်ထဲမှာကိုယ်ချောင်းမှာရှိတဲ့ဥစဉ်ကိုယ်ရင်ဒါကိုယ်ကြီးရမှာရှိတဲ့ဒကာမငါလှူဒန်းတာစားနေတာဒါငါဘုန်းကကံနေရတာမဟုတ်ဘူးဒကာမတို့ရဲ့ဘေးကန်းဆွေကြတာနဲ့ငါဘုရားဆက်ရှင်နေရတာအော်သူတို့ရှားပွေလို့ရရထဲကနေပဲနဘူးကရွှေရှိမကြောက်နော်ဖင်ဂရောင်းကြိုက်အုံနောက်ဂရောင်းကြိုက်ပြီးတော့လှုပ်ပေးလိုက်တဲ့အရာတွေနဲ့ငါတို့သုံးဆောင်ခံစားလာတာငါတို့ပေါ့ကျေးဇူးရှိပါလားငါတို့ကကောင်းမြတ်တဲ့ဗုဒ္ဓရဲ့အစိုးမအရင်နဲ့စိတ်ပိုင်းယုံပိုင်းလွတ်မြောက်အောင်ကြိုးစားနေတာမလို့သူတို့ကလူရမ်းနေကြတာဒီလိုလူရမ်းပြီးတော့ဗုဒ္ဓရဲ့အစိုးမရင်းနဲ့ပညာရှိသူတော်ကောင်းတွေအစိုးမရင်းနဲ့ငါစိတ်နှလုံးအုံအိမ်ကိုလဲမေတ္တာတရားဖြင့်အမှန်တရားဖြင့်နောက်တနည်းပြောတော့အာဂရိ၄ပါးစန္ဒာဂရိချစ်လို့ဘက်လိုက်တယ်ဆိုတော့ဘာလဲဘယာဂရိဘေးကြောက်လို့ဘက်လိုက်တယ်ဆိုတော့ဘာလဲနော်ဒေါသဂရိမုန်းလို့ဘက်လိုက်တယ်ဆိုတော့ဘာလဲမောဟဂရိနော်အဲ့တော့ဘယာဂရိပေါ့အဲ့တော့ဒီလိုစန္ဒဘယပေါ့အဲ့တော့ဒေါသပေါ့နောက်ကမောဟပေါ့အဲ့လိုအာဂရိဆိုတော့မလိုက်တဲ့ဘက်ကိုလိုက်တာအမှန်တရားဘက်ကမယက်တီပဲနဲ့အမှားဘက်ကယက်တီတာဆိုတော့အဲ့လိုယက်တီမှုတွေကငါစိတ်တွေလည်းမကောင်းဘူးဒါဒီသေချာစူးစမ်းပြီးတော့မေတ္တာဒီတစ်ဖက်သားကောင်းကျိုးလိုလာတဲ့သဘောရှိတယ်။လောဘဒီတော့ကိုကျိုးလိုလာတဲ့သဘောရှိတယ်။လောဘကချစ်တယ်လို့ပြောတာပဲလောဘကလည်းတဏှာလည်းချစ်တယ်လို့ပြောတာပဲ။ဒါပေမဲ့ तू က तू ပြိုအားဖို့တော့ तू စိတ်ချမ်းသာဖို့တဲ့ तू မြောက်ချစ်တယ်လို့ပြောတာ။ဒါပေမဲ့ तू တပါးတွေကိုဆင်းရဲဒုက္ခရောက်နေခါမှာ तू ထဲမတွေ့ဘူး။ဒါကလောဘတဏှာရဲ့သဘော။အဲ့တော့မေတ္တာရဲ့သဘောကဘာလဲဆိုရင် तू တပါးတွေကိုမှန်မှန်ငငန်နဲ့ပေါ့နော်။ तू တပါးတွေကိုပျော်ချွင်စေခြင်းလို့တပတ်သားတွေကိုစိတ်ချမ်းသာခြင်းလို့ချစ်ခင်တာမျိုးကြောင့်ဒါမေတ္တာလို့ခေါ်တယ်။အဲ့တော့ကိုယ့်လိုကိုယ့်အတ္တကိုခြေရန်တင်တာမျိုးနော်ကိုယ်စိတ်ချမ်းသာဖို့ကိုပြောအားဖို့မျိုးသူများကိုချစ်ခင်တာမျိုးဒါမေတ္တာမထင်မှတ်နဲ့နော်အဲ့ဒါကိုတချို့ကအဲ့လိုမျိုးမေတ္တာထင်မှတ်နေရရှိတယ်မေတ္တာဆိုတာတပတ်သားတို့ရဲ့စိတ်ချမ်းသာမှုကိုခြေရန်တင်တာတပတ်သားတွေပြောအောင်တပတ်သားတွေမမငငစိတ်ချမ်းသာပျော်ရွှင်ရအောင်လို့ကြိုးစားလှုပ်ဆောင်တာမှန်သမျှကိုဒါမေတ္တာလို့ဒီလိုခေါ်ဆိုရတာဒီသဘောတရားတွေကိုကိုယ့်စိတ်ထဲမှာခွဲခြားစိတ်ပြဗုဒ္ဓရဲ့အစိုးမနဲ့ဖြစ်စီယနေ့ပညာရှိသူတော်ကောင်းတို့ရဲ့စိတ်ပိုင်းယုံပိုင်းဆိုင်ရာအစိုးမတို့နဲ့ဖြစ်စီတေချာတွေးတော့ဆန်းစစ်ပြီးတော့မှနော်ကိုယ့်ရဲ့ဝိသရဏဆိုတဲ့သုံးသက်စင်ကြယ်မှုတွေပေါ့ဝိမာန်တနာဆိုရယ်ပညာတွေနဲ့ဗုဒ္ဓပေးတဲ့ပညာလောကသူတော်ကောင်းတွေပေးတဲ့ပညာဝိသရဏသုံးသက်စင်ကြယ်ပြီးတော့မှစိတ်ထဲမှာခွဲခြားစိတ်ပြဝိပဿနာလုပ်ပြီးထည့်ပြီးကျင့်သုံးကြည့်ကိုယ်တိုင်ချမ်းသာတဲ့အခါမှာလောကကိုသင်ပြပြန်လဲကျေးဇူးဆရတာဖြစ်တယ်ဆရာလုပ်တယ်လို့တော့ဦးဇင်းတို့မဆိုချင်ဘူးเนาะတရားဟောတယ်လို့တော့ဦးဇင်းတို့မဆိုချင်ဘူးပြန်ပြီးကျေးဇူးဆတာပါလောကကြီးကဒီလိုပဲတယောက်နဲ့တယောက်ကဘာလောကကြီးကဆက်ဆက်နေတာပဲလူတွေကတယောက်နဲ့တယောက်သူ့လူမျိုးငါလူမျိုးဆိုတာနဲ့ပြန့်နှံ့ပြီးနေထိုင်ကြတာပဲဒီနေ့ကမ္ဘာမှာဆေးလောကကြီး DNA ကပြောလို့ရှိရင်လူတယောက်ဟာညောင်များစွာသောအသွေးနှောနေတာပါငါဘာလူမျိုးငါလူမျိုးကြီးငါလူမျိုးသေးငါဘာသာကြီးဘာသာသေးဒါတွေလုံးမနေနဲ့နော်ကိုယ်ဝယ်တဲ့ယုံကြည်ရယ်ဆိုတာမိမိတို့စိတ်ချမ်းသာတာကိုသွားသို့တော်လည်းပဲငါတို့ဟာလူသားဆန်နဲ့နော်လူနှလုံးအိမ်မှာအမှန်တရားနဲ့မေတ္တာတရားထွန်းကားဖို့လူဟာအမှန်တရားနဲ့မေတ္တာတရားထွန်းကားလာပြီဆိုရင်နော်တကယ်တမ်းကျတော့တရားမြတ်တာချင်းပေါ်ပေါက်လာမယ်တရားမြတ်တာချင်းပေါ်ပေါက်လာရင်ဓာတ်ဉာဏ်ကြီးချင်းပေါ်ပေါက်မယ်ဓာတ်ဉာဏ်ကြီးပေါ်ပေါက်ရင်လွတ်လပ်ချင်းပေါ်ပေါက်မယ်အဲ့တော့မှန်ကန်တဲ့ပညာမှန်ကန်တဲ့မေတ္တာထိုးရာကိုချေးချွတ်ပြီးတော့လူသားဆန်ဆန်တို့ကဆောင်ရွက်နိုင်ကြဖို့ပဲလိုတာဒါကြောင့်ယန္တန်ကတွေဟာဒီအရာတွေကိုကိုယ်တိုင်ကလောကကိုထိုအသိပညာတွေအစဉ္နှံမြင့်တဲ့ဗုဒ္ဓရဲ့အစိုးမတွေကိုပေးကြရမယ်ပြန်ပြီးတော့
No, so then I just in the top band, the Garamari, Jesu, Divido, Turugo, say Benzay, the Roma Lonemu, the Roma Susan Nemu, Dario Guanici, Lamia Josa, Chabu, the Rulurane, so then I just you, Tonson, Kanzabiroma, Goriga, Turabao, Baloma, Piana Jesu Sabu, the Pan Jesu Sama, Hello Jesu Satin Biara, Gurai, Yenete, the Gavaloma, Yadada, Chana goes in Yevazi, and Anasa Jaulalu, Metabu, we met, Boning and Emadino, Micho, Tapia, no Maria, Altanjava, no Maria Bure do Tong Chabu, yes, a Yomania, Jaro. ခေါမမပြောဘူးဟာလာအာနာလူဘကပါပြောဒီလိုလေးလောက်ပြီးတော့တိုင်းပြည်ဘာနာခေါတိုင်းပြည်ရဲ့ဘာနာကိုသူတို့ရဲ့ရထားတဲ့လောက်ကနေလူလာလည်းမဟုတ်တိုင်းပြည်ဘာနာကိုထဲသလိုလောက်တိုင်းပြည်ဘာနာနဲ့ပြည်သူတန်းနေကောင်းနေလူလာကိုတည်တည်ကြီးနဲ့စားသုံးနေတာကတော့ဒါဟာထေရပြီပေါ့ကတကယ်တခိုးကြီးလို့ရဲ့သုံးဆောင်ခန်းစားနေမျိုးပဲဆိုတာမာပြီမာတချို့တော့အာနာလူနဲ့ပေါင်းပြီးတော့နော်အာနာယူရီအကြိုက်အလို
မိဘတွေပါလာအောင်နော်စစ်တပ်အတွက်လော်ဘီလုပ်ပေးနေတဲ့ငပေါ်နော်စေကိန်းနာဆိုတဲ့ကောင်အဲ့တော့တနည်းဒီကောင်ပြောအောင်မယ်အဲ့တော့ဇဂိုင်းအတင်ကရစောယုံရုပ်တုတော်ဖွင့်ပွဲဆိုပြီးတော့ဘယင်ယူတာပေါ့လေတိမ့်စိန်ဆိုတဲ့ကောင်စစ်တပ်ပိုင်းအစိုးရပေါ့နော်2008နဲ့ချောဆင်းလာပြီးတော့မှစစ်တပ်ပိုင်းအစိုးရလှုပ်လာတဲ့ကောင်လက်ထက်မှာဒီကောင်ဘာလှုပ်လဲဆိုတဲ့ကကြတော့နော်အောက်ကစစ်ဘူတွေပေါ့နော်အဲ့ဒါစစ်ဘူတွေကငါတို့ပြန်ပြောတော့ငါတို့ကြားရတာဒီကောင်ဒီပါဇက်တွေကငါတို့ပြန်ပြောတော့တာဘုံဘုံရေးတဲ့ဒီကောင်ဘာလှုပ်လဲဆိုတဲ့ကကြတော့ဟိုဦးသိန်းစိန်ကစေကိန်းနာကတဲ့ဟာတကကြီးမာတကတော့လို့ပြောတယ်စစ်ဘူတွေကိုနော်အဲ့အတင်ကစောယုံရုပ်တုဖွင့်ပွဲမှာဘုံညာနေတဲ့ရာတရားဟောတယ်ပေါ့ဗျာမြောက်ပြင်ပြီးတော့သိန်းစိန်ကိုစစ်တပိုင်းဘောင်းမီချုပ်ကောင်ကိုနော်အဲ့တော့အဲ့မှာသူကတနည်းပြောတော့မင်းကပ်ပါပေါ့မင်းမြောင်ပေါ့တော့တနည်းပြောတော့အဲ့ဒါဒီစကားလေးကကောင်းပါတယ်အခုလင်္ကာကျေပေါ့တောပိတမန်လေးကကိုညီလေးကိုဒါဂုံပြုတ်ပါတယ်နော်တကယ်ကိုတိုင်းပြည်ဘက်ကအမှန်တရားဘက်ကရက်ခဲတဲ့ရန်ငယ်တပါးချင်းငယ်တပါးတန်ဖိုးရှိတဲ့ရန်တပါးပါဒီပုဂ္ဂိုလ်ဟာအခုတန်းပြီးတော့အာနာလုလိုက်တာနဲ့တပြည်နဲ့ဒီကလေးကိုခြံစီအကြောင်းဆန်စီကိုရိုက်ပြီးတော့ဖမ်းဆီးခြင်းခံခဲ့ရပါတယ်နော်ဒါကိုညီကိုလည်းဂုံပြုတ်သွားဖြစ်ငါတို့တွေကိုညီရဲ့ကိုစားလဲဝိုင်းဝန်းပြီးတော့တိုင်းပြည်အတွက်စူးစမ်းနေပါတယ်လို့နော်ဒီစကားလေးနဲ့အတိအမှတ်ပြုပြောကြားချက်ပါဆိုတော့အဲ့လိုအခြေအနေတွေမှာဒီစေကိနာဆိုတဲ့ငနေကဘာပြောလဲဆိုတော့ဒကာကြီးတို့ဟုတ်တယ်စစ်ဘိုးတွေကိုခမည်းတော်အဖေ့ရှေ့ရဆောင်ထားကြတယ်သူများတွေကအမေ့ရှေ့ရပဲကြားထားပါလေအဖေလည်းကျေးဇူးရှိတယ်အမေလည်းကျေးဇူးရှိတယ်ဆောင်ဖို့အဖေ့အမေ့ရှေ့ရအမေ့ရှေ့ရတို့မျက်နာလေးတုတ်ကြပေါ့နော်အဲတိမ့်ထားပေါ့လေးမျက်နဲ့ထားပါလက်ခံနေတော့ကောင်းပြီဒီပုဂ္ဂိုလ်ကဒါကိုဘာထားပြောလဲဆိုတော့အဖေ့ကြီးကဆောင်းတော့ဟာတပည့်တော်တချို့စစ်ဗူတွေကတပည့်တော်40လောက်နေဖြစ်ကုန်ပြီပေါ့35လောက်အဖေ့ကမရှိတော့ဘူးပြဆုံးသွားပြီဘယ်မှနေတာမလို့ဝေးကွာတယ်ပြဆိုဩတကားတို့နဲ့အာအာရောအဖေ့ကဒီမာလေးဆိုပြီးတော့သိမ့်စိန်ကိုလက်ညှိုးထိုးပြတဲ့လေအဲအဲ့တော့ဒီလောက်ပေါ့နော်ဒီလောက်များအဲ့တော့မိကပ်ပါကောင်ကအဲ့ဒါနော်အတော်ပြိတာလင်္ကာကျောမိကပ်ပါကောင်ကအဲ့လိုမျိုးတော့လောက်တာအဲ့လိုမျိုးတော့လောက်တာဒီကောင်ဒီကနော်အဲ့တော့တိုင်းပြည်ပေါ်မှာတိုင်းသူပြည်သားဘလို့နေနေဒီကောင်ဒီကသူတို့ဘာသူစိန်ကြကြတကယ့်ကိုနော်ဘယင်ဥစ္စာပေါ်တနည်းပြောရင်တော့ပေါ့နော်ဘာသာရေးအာနာရှင်ခေါ်တာပေါ့အစောနာကိုစောနာကိုကိုပိုင်ရှင်စကားနဲ့ပြောရင်တော့ဒီကောင်ဒီကလူပါရာစီကမဟုတ်စိတ်ပါရာစီကကြာနေတာပေါ့နိုင်ငံရေးပါရာစီကသမားတွေလည်းရှိတယ်အခုမြန်မာပြည်ကကိုကိုကြီးတို့လိုကောင်မျိုးပေါ့တပါတီအာနာတပါတီတွေကပဲအများအားအုပ်ချုပ်ပြီးတော့အနိုင်ယူလို့မရအောင်တဲ့တော့တိုင်းပြည်ကိုမိရှို့နေတဲ့စစ်တပ်နဲ့ပေါင်းပြီးတော့လှုပ်တာပဲသူကတကယ်ကိုပဲတိုင်းပြည်ကိုကောင်းမဲ့ပုံစံမျိုးလို့ဒီအယူကပြောနေတာကိုကိုကြီးဆိုတဲ့ကောင်အရင်တော့ကဘာလုပ်ခက်လုပ်ခက်ကွာဒီနေ့ဘာလုပ်နေတယ်ဆိုတာကအဓိကအရေးကြီးဆုံးပဲဒီလိုနိုင်ငံရေးမှာဒီလိုစွန့်စံတဲ့ကြွချီရောတယ်ဆိုတဲ့စကားတဲ့ဒီကောင်ကြီးနိုင်ငံရေးပါရာစီကခေါ်တယ်ပါရာစီကဆိုတာယူလျောတယ်ခေါ်တာပေါ့တိုင်းပြည်တွေဘာအကျိုးမှမရှိဘူးလို့ဒီလိုဒီကောင်ကြီးခွဲလို့ဟောင်းနေတဲ့ကောင်တွေတိုင်းပြည်ကိုတော့အာနာယူနေပေါင်းပြီးဒီလိုလုပ်နေတဲ့ကောင်တွေဒါကြောင့်မလို့တိုင်းပြည်မှာနိုင်ငံရေးဘက်ကလည်းဖုံးရင်းစကားမှာနိုင်ငံရေးပါရာစီကနိုင်ငံရေးမှာရွေလျောသွားတဲ့ကောင်တွေတိုင်းပြည်ရဲ့သူတို့ရဲ့ဒီအာနာယူနေပေါင်းပြီးအာနာယူအကြိုက်ကြည့်ပါဦးတပါတီအာနာရှင်ဟာတိုင်းပြည်ကမင်းအမေရိကန်မှာလည်းဒီလိုပဲရွေတာကမ္ဘာမှာလည်းဒီမိုကရေစီဒီလိုရွေတာသူတို့အတွက်ကောင်းတာထင်တဲ့လူရွေတာလေမင်းတို့ပါတီတွေတပါးတော့ခုမှမဲမရလို့မင်းတို့အောက်တန်းသားစိတ်ကြောင့်ပြည်သူအသိလို့မရွေတာဘောကွာနော်အဲ့တော့မင်းတို့ကအခုအာနာလူပြီးတဲ့ခါကျမှနော် NLD ကိုတပိုက်တော်စားစုကျမလိုလားတဲ့စိတ်ကျစိတ်ပုတ်စိတ်ယုံမာနေနဲ့မင်းတို့ကအာနာလူတိုင်းပြည်မိရှုံနေတဲ့ကောင်တိုင်းသူပြည်သားတွေရွေးချယ်ထားတဲ့ဥစ္စာကိုအနိုင်ကျင့်လိုက်တာဝင်မင်းတို့ကဂျေနတ်တရားနဲ့အဲဒီလိုစကားမျိုးနဲ့ပြင်းပြီးတော့မှအခုပါတီစုံနဲ့သွားမယ်ဆိုတဲ့အပေါ့မျိုး PR စနစ်နဲ့မင်းတို့လယ်မျိုးတက်နေမှာမင်းတို့ရဲ့သားသမီးရဲ့လယ်မျိုးတက်နေမှာမင်းတို့သားမီးဘလောက်ပညာတတ်တာမင်းတို့စီးပွားဥစ္စာဘလောက်ရှိကြီးအာနာယူရဲ့အောက်မှာပဲဆိုတာမင်းတို့နားလေဒါကြောင့်မလို့မင်းတို့ဟာတနည်းပြောနိုင်ငံရေးလောက်ကောင်နိုင်ငံရေးတကယ်နော်ဘွက်ပေါက်တဲ့ကောင်နေနော်နိုင်ငံရေးမစင်နေတနည်းပြောရင်တော့နိုင်ငံရေးပါရာစီကတွေဘုံကြီးစကားနဲ့ပြောရတော့တကယ်စွန့်စံနေရကြွက်ချီအစိတ်တင့်နေတဲ့ကောင်နေဆိုတာတိုင်းသူပြည်သားတွေသိတယ်ဒါမျိုးတွေတော့တော်လန်ရင်းမှလည်းဒီလိုပဲအမတရားကိုတော်လန်နေဆိုပြီးတော့ကိုယ်ခံစားချက်ရှည်တန်းတင်ကြတယ်ကိုယ့်ရဲ့ပေါ်လွင်မှုကိုယ့်ရဲ့ကြော်ကြားမှုဘုံရောလူရောဒါတွေမလုပ်ဖို့လိုပါတယ်ဦးဇင်းတို့လည်းကိုယ့်ကိုဦးဇင်းတို့နေယူတော်လိုင်းတန်ခါကိုယ်ရဲ့ကိုယ့်ရဟန်းနေကိုယ့်ကိုအချင်းချင်းညီကိုတွေမြဲတဲ့ဆုံးပါတယ်လိုအပ်တာရှိပြောနော်ကိုယ်တိုင်းလည်းတယောက်နဲ့တယောက်ဖိတ်မှန်ပြီးဒီလိုနေကြတယ်လိုအပ်တာရှိဒီလိုသွားကြမှာ
စိတ်ဆိုတာဟာအလိုဆန္ဒပဲရင်းသွားလို့ရှိရင်အမှန်တရားဘေးရှာထားတဲ့မျိုးဒါကြောင့်မလို့အမှားတရားကိုမကြိုက်ဘူးဒီမြန်မာပြည်မှာရှိနေတဲ့အာဏာလုနဲ့လက်ပါစီဘာသာရေးစနစ်မှာနိုင်ငံရေးစနစ်မှာတွေကတိုင်းပြည်ကိုလွတ်မြောက်အောင်လှုပ်ရှင်နေသွန်းဆန္ဒရဲ့ကြွယ်ချီကိုကွာဖယ်ထုတ်ပြစ်ရှင်နေဆိုလို့ရှိရင်နော်အခုတိုင်းပြည်အတွက်အကျိုးများအကျိုးမများတဲ့အာဏာလုနဲ့ဘာသာရေးအာဏာရှင်စနစ်နိုင်ငံရေးအာဏာရှင်စနစ်ဒါတွေကိုနော်စစ်တပ်ကလက်နဲ့ရှိရင်အမြဲတမ်းလူလေလို့အုပ်ချုပ်လို့ရတယ်ဆိုတဲ့စနစ်ဆိုးကိုတို့တိုင်းသူပြည်သားတွေကဖယ်ရှားပြစ်ရှင်နေဒါတွေမမေ့ပါနဲ့ဒါကြောင့်မလို့အာနာလူတွေကဦးဇင်းတို့ပြန်ပြောမယ်အပျော်ပါးရင်နဲ့မေ့အောင်လုပ်တတ်တယ်ဘာသာရေးဆရာရင်တော့မှကိုနဲ့ဘာသာရေးလူပါလို့လိုက်နေတာကိုဒီကကျေနပ်တယ်အဲ့တော့သူတို့မားနေတာသူတို့မတရားလုပ်ထားတာမသိအောင်လုပ်တတ်တယ်ဒီနေ့ကိုကိုကြီးကဒါကိုနော်တပါတီကအာနာလူအမြဲတမ်းစိုးမိုးနေရမျိုးဖြစ်အောင်နော်ပါတီစုံကအုပ်ချုပ်သွားမယ်စနစ်ကိုသူကလှုပ်ဆောင်သွားမယ်ဆိုတာဒါဟာတသက်မဲ့တိုင်းသူပြည်သားကိုလှည့်ပြားခြင်းဖြစ်တယ်ဒီကောင်တွေကနိုင်ငံရေးလောက်ကောင်တွေဖြစ်တယ်နိုင်ငံရေးကြွက်ချီးတွေဖြစ်တယ်နိုင်ငံရေးသမားကြွက်ချီးတွေဖြစ်တယ်ဒါတွေကိုတို့တိုင်းသူပြည်သားတွေသိဖို့လိုပါတယ်မတရားလုပ်နေတဲ့သူကိုတရားမျှတအောင်ပြောဖို့တော့မစင်စားပဲနဲ့ခုခံကာဝေလာကအကြမ်းငိန်ငိန်ရေးလို့ပြောတာဒီအောက်တန်းစားတိုင်းပြည်ကိုကျုံပြုတ်မဲ့ကောင်နဲ့ပေါင်းစားတဲ့တကယ့်ကိုတော့ကြွက်ချီးတွေလောက်ကောင်တွေအစိတ်ပင်တွေဖြစ်တယ်လို့တိုင်းသူပြည်သားတွေသိဖို့လိုပါတယ်ဒါကြောင့်ထေရပရိဘောကဆိုခိုးသုံးတာအဲ့တော့တနည်းပြောရင်တော့တိုင်းသူပြည်သားတွေလူတယောက်ကအရက်ထဲမှာခိုးတယ်ပေါ့ကွာဟိုရင်ရန်တန်ကဘယ်ပါတော်ပဲဖြစ်ဖြစ်သူရှိမှသွားပြီးတော့ဆုံးခံတယ်လူခံတယ်ပေါ့တူလိုက်တယ်လူတော်သုံးစားတယ်ကောင်းပြီခိုးတာကတော့ဒါအမဲကန်ခေါ်တယ်နော်အဲ့တော့ကောင်းပြီမကောင်းတဲ့အကုသူကန်ခေါ်တယ်ကောင်းပြီခိုးပြီးတော့ရန်တန်ကလာလို့လူတာကအဖြူကန်ခေါ်တယ်ကုသူခေါ်တယ်ဒီလူကုသူပြောက်လာဆိုရတယ်နော်ဒါပဌာန်းစာပေတွေမှာလည်းပြောတယ်ပူရိမာပူရိမာအကုသလာဓမ္မပစ္စည်းမနံပစ္စည်းမနံကုသလနံဓမ္မနံဘာညာဆိုပြီးတော့ဒါဟောရတာအများကြီးပဲဦးဇင်းတို့မရွတ်တော့အချိန်နေရောက်အဲ့တော့ဒီရောက်ဦးဇင်းတို့သုံးတဲ့မှာခြေကခိုးတာတော့မှန်တယ်တူလိုက်တဲ့ခါမှာကုသူကတော့ရတယ်ဒါအဖြူမဲရောတယ်မကောင်းဘူးဖြူစီအောင်လုပ်ဖို့ပြောတယ်ကဲကောင်းပြီဟဲ့ဒါဆိုလို့ရှိရင်အဲ့တော့အရက်ထဲမှာအဲ့လိုလူကအဲ့လိုလုပ်တယ်ဆိုလို့ရှိရင်ထိုရန်တခိုးရင်ကအယောက်တိလာပြီဒီလူကခိုးတတ်တယ်လို့သိရင်ကိုကိုရေကအဲ့တော့နောက်ခိုးပြီးတော့မလုပ်ဖို့ကြောင်းရိုးသားသားလုတ်ကင်စားတတ်ဖို့ကောင်းတဲ့အကြောင်းဒီလိုခိုးခြင်းဖြင့်ကိုပစ္စည်းခိုးခိုင်းရမကောင်းဘူးသူများပစ္စည်းခိုးရတယ်ဒါလူလောကလူစည်းရတိတ်ခါအတွက်မကောင်းဘူးလူတန်မှုလူတိတ်ခါကိုနှိမ့်စေတဲ့အကြောင်းဒါတရားဓမ္မအားဖြင့်ဆုံးမရမယ်အဲ့တော့မဆုံးမပဲနဲ့ဒီခိုးလူတဲ့ပုဂ္ဂိုလ်တိတိနဲ့စားနေဆိုတော့ဒါအလူခံတဲ့ဘုန်းကြီးကရုတ်တမှာပဲဒါလူတယောက်လူမိသားစုတစုဖြစ်တာတော့ပြောတာနော်တိုင်းပြည်ရဲ့ဘန်တော်ခိုးပြီးတိုင်းသူပြည်သားကိုတတ်ထားကိုယနေ့သိနေတယ်တိုင်းသူပြည်သားစားတော့မဲ့လမ်းမီကျမကြီးလူငွေပညာရေးမှာချမ်းချမ်းသာသာစားတော့ရမယ်နော်စီပါဥစ္စာတွေကိုတူပိုင်းနော်တဖွဲ့ပိုင်းမောင်မိုင်စီပတရားလုပ်ပြီးတော့မှဒါသူတို့ပဲပါအောင်အာနာလူတွေကဘာသာရေးဆရာတွေကိုခုတုံးလုပ်ပြီးတော့လူတန်းတာကိုတိတိကြီးနဲ့စားတယ်ဆိုရင်တော့ကွာအဲ့ဒါခိုးတာကိုလူတာစားတာကုသိုလ်ရဆိုအဲ့တခိုးကလည်းသူ့အာနာတီမြဲဖို့လူတာမလို့လိန်လေလေပြားခြင်းပဲဘာမှမရဘူးနော်တနည်းပြောမလို့အဲ့တခိုးကလူတာတာကိုအာနာလူလည်းပါစေလူတာတာကိုအခုသုံးဆောင်ခံစားပြီးတော့စားသုံးရဲတဲ့အာနာလူဖျားတယ်တာဇီတီတယ်တာအဲ့တော့လိုက်ရဲတဲ့နေစာတင်တော့လိုက်ပြီးတော့မင်းစားသုံးနေတဲ့ကောင်တွေကလည်းတခိုးလက်ကတဝဲလူဖျားပြောတဲ့ရှေ့ကအထကရာဆရာတွေပြောတဲ့ထေရပရိဘောကတခိုးတို့ရဲ့သုံးဆောင်ခံစားခြင်းဖြစ်တယ်ဒါရီယာမင်းတို့ချက်တက်ဖို့လိုတယ်ဒါတို့တိုင်းသူပြည်သားတွေသိပြီးတော့မှဒီမရီယာလုံနေတဲ့ဆွမ်းဆန်တွေရဲ့ချက်ချီးဘာသာရေးအမိုက်တွေနိုင်ငံရေးအမိုက်တွေကိုသိပြီးတော့တိုင်းပြည်မှာဒီမရီယာမှုအာနာလူနဲ့တော့လက်ပါစီတွေနိုင်ငံရေးစနစ်မှာဘာသာရေးစနစ်မှာနဲ့ငါတို့တိုင်းပြည်ထောင်ချဖို့ကြံနေလို့မမေ့ပဲနဲ့ထိုအာနာလူနဲ့လက်ပါစီကလော့အောင်တဦးချင်းတဦးချင်းတယောက်ချင်းတယောက်ချင်းဘာသာမျိုးလူမျိုးမျိုးအားလုံးကချေရခေါင်းဆောင်တွေကလည်းနှစတို့စူးစမ်းရင်တိုင်းသူပြည်သားတွေကလည်းစူးစမ်းပြီးပါရောပါလာပါလိမ့်မယ်။ဒါကြောင့်မလို့တဦးချင်းစီကဘာသာမျိုးလူမျိုးမျိုးကနော်လူမျိုးစုကြီးငယ်မျိုးကဒီမတရားတဲ့အာဏာရှင်စနစ်ချုပ်ဆုံးအောင်နော်စိတ်ပါလက်ပါစူးစူးဆိုင်ဆိုင်စိုက်လိုက်မတ်တက်နဲ့ဘယ်ပြောပါဘယ်မာယာဘယ်ဘာသာရေးလက်ပတ်မှုတွေနဲ့မမေ့မလျော်ပဲနဲ့အာဏာယူကြဆုံးရေးကိုစိုက်လိုက်မတ်တက်စိတ်ပါလက်ပါပါဝင်စူးစမ်းပြီးတော့မတရားမှုချုပ်ငိမ့်အောင်ဆွမ်းဆန်တွေကကြက်ချီးလို့ဖြစ်နေတဲ့အရာတွေကိုဖယ်ထုတ်ပြစ်နိုင်ကြပါစေ။